အဲခုနှစ်စခန်းလက္ခဏာနဲ့လက္ခဏာစခန်းနာဆိုတဲ့ယောဂသောဘောပေါ့လေဒါပြတော့တဲ့အခါမှာမိမိတို့ခုနှစ်တိုင်းတိုင်းစခန်းကိုပိတ်ပွဲအထိအချင်းချာအထုတ်တော့တဲ့ပုံကိုယ်တွေဒါဘုံလဲနှစ်ခါသုံးခါရှိပြောတာပါဒီလိုဓမ္မယုံကြီးအစ်စ်နဲ့ဒီနေရာမှာဒီဒေသမှာဒီလိုစခန်းပွဲကြီးဖြစ်လာဖို့ဥစားမလွယ်လာပါဘူးဒါအတိတ်ကိုဆောင်းမယ်ဆိုရင်အတိတ်လွန်ခဲ့တဲ့နှစ်ပေါင်း50ကျော်60ကဒါကြီးကလက်ပံတော်ကြီးပါအမတားမှအန္တရာယ်များတဲ့တော်ကြီးလို့သူတို့ဘေးကလူတွေပြောကြပါဒီတဲမှာအဲခုတ်ဝတ်တဲ့ပုဂ္ဂိုလ်တွေရှိတယ်၊မွေတွေရှိတယ်နွားတောင်ကြောင်းလို့မရအောင်နွားကြောင်းရင်နွားမွေကြိုက်တယ်အဲလူတွေဒီတော်တဲ့သိပ်မလာရဲဘူးဒီလက်ပံတော်ကြီးဒါလက်ပံတော်ကြီးခေါ်ပါတယ်အခုဟောင်းဟောင်းကြောင်းဝင်းကြီးဟာအဲ့လက်ပံတော်ကြီးကိုလူတိုင်းကြောက်ကြတယ်အဲ့တော့လွန်ခဲ့တဲ့ဘုံဘုံရောက်ခါစားနှစ်နှစ်လောက်မှာဆရာမတယောက်ကပြောတယ်ဒီရက်ွက်တရားအခုတော့သူပြောင်းတယ်လို့ပြောတယ်သူကပင်စင်အောင်ယူဝေးလားမသိဘူးသူတို့ကြောင်းသူဘဝကတဲ့တပည့်တော်တို့အဖေမှာခဲ့တယ်တဲ့သမီးတဲ့ဒီလက်ပံတို့ကြီးကကြည်တနေ့ကြရင်သာသနာပြုတဲ့ပုဂ္ဂိုလ်ရောက်လာလိမ့်မယ်ကြက်ပြန်မကြစီကားအောင်မယ်လို့ဒီလိုတပည့်တော်တို့အဖေပြောသွားတယ်တဲ့ဒါတပည့်တို့မယုံရပါဘူးတဲ့အခုတပည့်တို့လိုပဲအသက်ကြီးကြီးပြီးတော့ဒီအချိန်ကရောက်လာတော့ဒါကြီးဟာသူ့ရဲ့မိဘပြောခဲ့တဲ့အတိုင်းမှန်ကြောင်းကိုလာပြီးတော့ဘုံဘုံရှောက်ခဲ့ဘူးပါလွန်ခဲ့တဲ့၃နှစ်လောက်ကအဲ့ဒီတော့အခုလိုဖြစ်လာဖို့အတွက်ကဒါသာသနာရိယကိုကထိမ့်ချုပ်ထားတာတွေရှိပါတယ်ဒါမို့လောကမှာလူတွေသိကြလိမ့်မယ်တိုင်နှန်းရှင်တွေရတဲ့အရင်မတည်းရဖရာပွင့်ဖို့အတွက်ကျောင်းတော်ရာဆောက်ဖို့အတွက်သူတို့တွေရာတိုက်ကြတယ်ဆောက်ညရတယ်ဆောက်ညတို့ဒါလူတိုင်းကြားဘူးလေဒါတိုက်တရားတဲ့ကျောင်းတော်ရာအတွက်အရင်မတည်းရဖရာနောင်ပွင့်မဲ့ဖရာပေါ်ဖို့အတွက်ကိုကျောင်းတော်ရာတွေအတွက်သူတို့ဟာဒီတိုက်တင်ဆောက်ညအဲ့သူတို့အဲ့ဒီမှာပွင့်တော်မှာပဲသူတို့ကလည်းကြွတန်းသွားကြမယ်တဲ့ကြွရမယ်ဒီလိုဇာရှိလူကြီးသူမတွေပြောတယ်ဘုံဘုံတို့ဆိုရင်ဒါ90ကျော်အဲ80နာကတ်လာပြီပေါ့ဒါဒီဘုံဘုံတို့ငငယ်တွေကကြားခဲ့ဘူးတဲ့အဲ့ဒီတော့ဒါတွေကလက်တွေ့ကြလာတော့ဘုံဘုံတို့ဒါဘုံဘုံတို့ပြောတာလေးလက်မှတ်ထားကြပေါ့ဘုံဘုံတို့ငငယ်ကအကြောင်းဝင်ပြောမယ်ဆိုရင်လက်တွေ့တွေပြောမယ်ဆိုရင်အခုလူတွေမှာဒါနာယီပုံဖြစ်သွားအမတန်မှယုံရခက်တဲ့တရားတွေဖြစ်သွားမှာ။ဘာဖြစ်လို့လဲဆိုတော့ဒီတိုက်နန်းရှင်နေဆိုတာကမရှိဘူးမဟုတ်ရှိတယ်ဝေပန္နိကပိဋ္ဌာမျိုးပါပဲ။ဒါမှမဟုတ်သူကအဋ္ဌိပတ်ရှိတယ်တကုရှိတယ်သူတို့မှဝေပန္နိကပိဋ္ဌာမျိုးပါပဲ။ဒါမှမဟုတ်သူတို့မှဘာရှိလဲဆိုတော့တကုရှိတယ်သူတို့မှအဲ့ဒီတော့ဒီနေရာကြီးကိုဘုံဘုံတို့အရင်ကဒါတော်ကြီးပေါ့လက်ပါမင်းတပင်ရှိပါသေးတယ်ဟိုဘက်ကျောင်းဘက်မှာတွေ့ပါလိမ့်မယ်ကုတွေဘက်ကနေမိန်ကလေးကုတွေဘက်ဟိုဘက်လှမ်းကြည့်လိုက်အဲ့ဒီလက်ပါမင်းမျိုးကြီးတွေဒီမှာရှိတာသူ့နဲ့တော့ကြီးသေးတယ်လက်ပါမင်းကြီးတွေများကြီးပဲလက်ပါတော်ကြီးခေါ်တာအဲဂွေးပင်ကြီးဆိုလဲလူသုံးလေးဘက်စားလို့ရှိတယ်လူကြီးလေးဘက်စားလို့ရှိတယ်ဒီလောက်တော်ကြီးတွေလူမတိုးရဲပါဘူးအဲ့ဒီမှာအဲမွေဟောက်တွေမွေပွေးတွေရှိတယ်ဒါမနေနိုင်အောင်လှုပ်ထားတာဒီသာသနာကြီးကဒီလိုအခုလိုကြေကြေဝန်းနဲ့တည်ဖို့ဒီလိုအချင်းဒီလိုအခါမှာဒီလိုပုံကိုယ်တွေကကျွတ်တန်းဝင်ဖို့အတွက်ကိုဒါအတိတ်ကသူတို့စောင့်ရှောက်ထားရတဲ့ဖြစ်ပါတယ်ဒါဘုံဘုံဒါဖွင့်ပြောပြတာပါဒါတွေကပြည့်ညတ်တွေမပြောရပါဘူးမပြောရဘူးနဲ့သိအောင်ဘုံဘုံပြောပြဘုံဘုံတွေ့သားပဲဒီဘက်လာတိုင်းအဲ့ဒီအခုခေမိတ်တို့ကြောင်းဆောက်ထားတဲ့နေရာလားအဲမိဖို့ကြောင်းနေရာမှာဒါဒီဘက်အချမ်းမဲ့ရှိသေးတယ်ဘုံဘုံနဲ့အဲ့ဒီဘက်အချမ်းမှာတိုက်တလုံးအမြဲတွေ့တယ်ဘုံနှစ်ကင်းလည်းတွေ့တာပဲတိုက်ခိုင်ပေါ့အောက်ကတိုက်အပေါ်ကတစ်သားအိမ်ကရွန်းမောက်ကလေးတွေဖွင့်လို့အမြဲတမ်းနှစ်ကင်းဘက်လည်းတွေ့တယ်ညဘက်တော့သတိမထားဘူးပေါ့နှစ်ကင်းဘက်တော့အမြဲတမ်းတွေ့နေတာဩော်ဒီခြံကြီးကတထေးခြံကြီးမဟုတ်လို့တထေးတွေကသူတို့ပိတ်ရက်တွေမှာလာပြီးတော့အနားယူတဲ့ခြံကြီးပဲလို့ဘုံဘုံအောင်းမိပါဒါအမြဲတွေ့နေတာဒါပေမဲ့လို့တနေ့သောအခါမှာဒီမှာကြောင်းဆောက်လိုက်တော့ကုရီဆောက်မယ်လို့တော့ဆရာလေးတွေကကုရီဆောက်မယ်လို့လိုက်တော့အဲ့ဒီအိမ်ကခေါင်းရင်းကြ
အော်သူခေါင်းကြီးမှမသိတော့ပါဘူးဒါအိမ်နောက်ဘယ်ရွှေရမလဲဆိုပြီးတော့စဉ်းစားတော့ချိန်မှာအဲ့ဒီတိုက်ကြီးလေးပျောက်သွားပဲဒါလက်တွေ့တော့ဒါဖုံဖုံကိုတွေ့ပြောပြတယ်ဒီတက်မှာအဲ့ဒီတည်းကပျောက်သွားလိုက်တာယနေ့အထိပါပဲဒါသူတို့စောင့်ပေးရတဲ့သဘောပါပဲဒီလိုဓမ္မယုံကြီးလေးဒါဖုံဖုံလည်းမမြန်မန်းခဲ့ပါဘူးဖုံဖုံဒီမြေဝဲတော်တော်မကြိုက်လို့မဝဲကြပါနဲ့ငါလည်းအသက်ကြီးပြီဟို
ဘူးသူတို့ဝဲတာတဲ့ဒါတပြည့်တွေဝဲကြအခုလိုဒီလိုဖြစ်လာဖို့ဘာဖြစ်လို့လဲဆိုအခုလိုပရိသတ်နဲ့အခုဖွင့်ပွဲကြီးမှာလာပြီးတော့ကနဦးစခန်းဝင်တဲ့ပုံကိုယ်တွေကဒါထူးတဲ့ပုံကိုယ်တွေပါပဲဒါဘုံဘုံသိပြောစရာမလိုကိုကုကုမသိကြလို့ဘာသိအောင်ဘုံဘုံရှင်းပြတာအဲ့တော့ဒီလောက်ကြီးကိုဒီလိုခန်းခန်းနာနာနဲ့ဖြစ်လာမယ်ဒါဟောဒီဒီတမျိုးလုံးတော့မသိဘူးလာကြတယ်မြို့ကလူတွေဒီပြောလို့ပြည်မြို့မှာဗျာဒီလိုဆောက်ဦးနဲ့ဒီလိုဟာမျိုးကြီးမရှိခဲ့ပါဘူးဒီလိုပေါ်တာအံဩစရာလူတိုင်းကအံဩပါတယ်ဒါဘာလဲဆိုတော့သာသနာတွေထောက်ပင်ကြတာဒါရဝေးရနေနိုင်ငံခြားပုဂ္ဂိုလ်တွေအကုန်လုံးဒါရှင်မျိုးတွေခေါ်တယ်အတိတ်ကရှင်မျိုးတွေကပေါင်းစုပြီးတော့ဒီလိုဆောက်လိုက်တော့ဒါရှင်မျိုးတွေပါပဲအင်ဂျင်နီယာနှစ်ယောက်ဆိုတာမပြန်ရဘူးဟိုးမိုးရွှေနဲ့ကမပြန်ရတာသူတို့ပြန်လဲခဏလေးတရက်နှစ်ယောက်သွားပြန်ကိစ္စရှိလို့ပြန်ပြေးလာတာပဲမိုးတဲ့လေတန်းမှာသူတို့နှစ်ယောက်ကတော်တော်ကျိုးကျိုးဆဆလုံနေတာကဲတပြားမှလည်းမင်းသူတို့ကတော့မှလှူလိုက်သေးတယ်လိုအပ်တဲ့နေရာသူတို့ထည့်လှူတယ်ဒီအင်ဂျင်နီယာနှစ်ယောက်ကလည်းသူတို့လည်းနေဘူးမချောင်မိုးရထီးနေလိုက်တယ်မိုးရတယ်မှလည်းထီးနေတဲ့ဘုဘနာကြီးနေတဲ့ဘွက်ဒီဒီတော်ကြီးကဒီထက်မှာအခုမြုပ်တဲ့နေရာတွေဟာကိုယ်လည်းကြောက်တုံးတွေကိုကားကြီးနေတော့ချရတဲ့ဒီအောက်ကိုရေတွေမောင်းထုတ်ကြ။အိုးကြည့်နေတဲ့ဖုံဖုံလေးတော်တော်ဒုက္ခခံရတာပဲ။အခုဒီလိုယောဂီတွေတတ်တောင်တတ်တာနဲ့ကျင့်ဖို့အတွက်ကိုပြုဖို့အတွက်ကိုဒါသူတို့ကသာသနာပြုတွေပဲအကြီးကျယ်ခန္ဓာနဲ့ယဉ်ပြုလာခဲ့ကြ။လူပေါင်းတရားကျော်အလိုသမားတွေအဲ့ဒါကိုဒီနှစ်ယောက်ထဲနဲ့ထိမ့်ပြီးတော့လှုပ်သွားကြ။ဒါဒီနှစ်ယောက်ပဲအေးအင်းနဲ့နှစ်ယောက်ကနေထိမ့်လောက်သွားအဲ့ဒီတော့အကြောင်းမလို့လဲဒီလိုဖြစ်လာလဲငွေပို့တဲ့ပုဂ္ဂိုလ်တွေဒီခုနှစ်သားသမီးတွေအကုန်လုံးဟိုဘက်ကလည်းစင်ကူဘက်ကလည်းအဲအသက်နောင်ဆုံးအဖွဲ့တွေပေါ့လေအားလုံးစင်ကူအဖွဲ့သားတွေဒီရန်ကုန်အဖွဲ့သားတွေအမျိုးစုံကနေဒီလိုဝမ်ပန်ပိုးလိုက်တော့ဒီလိုဆောက်ဦးကြီးဖြစ်သွားပါတာအဲ့ဒီတော့ဘာလို့ဆိုလိုလာလဲဆိုတော့ဒီနေရာဒီဒီလိုဖြစ်ဖို့အတွက်ကိုစောင့်ထားရတာနှစ်ပေါင်း60ရှိဒါတိုက်ကနေစောင့်လာတာဒါဘုံဘုံတို့နေရာချဖို့အတွက်ကိုစောင့်လာဘယ်ဒီလိုလားဓလူဆိုလို့ချင်းလူတိုင်းနေရာတွေယူပြီးတော့ဥရိအိမ်တွေစောက်ကုန်မှာပေါ့မစောက်လို့မရအောင်ကိုလုပ်တာဒါတကြောင်ဘုံဘုံလက်တွေ့မျက်တွေ့တွေ့ဘူးတယ်သင်းကူအခုတိုက်မှရေးအဲ့ဒါသေကုံကြီးကုန်းခေါင်ခေါင်ကြီးဘာမှစိုက်လို့မရဒီစဘာဆိုတာဝေးရသစ်ပင်လည်းဘာမှစိုက်လို့မရသေကုံကြီးပဲအင်းကြီးလေးပတ်ထားတာဆရာတော်ကြီးဟာအရထမေအရထဘူရောက်တော့သူအပေါ်မှာတဲ့ဆင်းလေးစင်တိုင်းနဲ့သူကျင့်တယ်လို့မှာအနောက်မှာသူကတော့မဆင်ញင်ဘူးပေါ့လေလူလေးယောက်ရောက်အောက်ကနေရောက်လာပြီးတော့လက်ချီပြီးတော့ရှင်မယားသာသနာပြုပါတော့ဟဲ့ငါသာသနာဘလို့ပြုရမှာလဲငါဘာမှမသိဘူးငါအကျင့်ငါကျင့်တနေ့တိလာပါလိမ့်မယ်ဖေဟာဒီနေရာမှာအရှင်မယားသာသနာပြုရပါလိမ့်မယ်ဆိုအဲ့သဲကုန်းကြီးကိုလက်ညှိုးထိုးပြအစာဦးတွေထိုးပြအဲ့ဒီနေရာမှာအရှင်မြတ်သာသနာအကြီးကျယ်ပြုရပါလိမ့်မယ်လို့ပြောအေးလေအဲ့လိုဆိုလဲငါကလည်းမဟောတာမပြောတာဟောတာပါလိမ့်မယ်ဗျာနောက်အရှင်မြတ်ဟောရင်ဟောရင်နဲ့တရားတွေဟာဟောတတ်သွားမှာပါဗျာလို့ဒီလိုလျှောက်တာကျုပ်ကလည်းမသိဘူးတဲ့မစင်ညာတော့မသိဘူးပေါ့လေနောက်မှစင်ညာတော့ဒါဗြမာကြီးတွေလာလျှောက်တာပဲတဲ့သူကိုယ်တိုင်ပြောပါတယ်ဒါတိတ်ခုတွေလည်းရှိလိမ့်မယ်တဲ့မှာအဲ့ဒီတော့သူဝန်ခံလိုက်တယ်လေဝန်လက်ခံလိုက်တော့နောက်နေ့လဲကြောက်တိုက်တွေပြောင်းတာခொနည်းလောက်ပြောင်းရတယ်လှဲတန်းနေနဲ့ချီလူတန်းနေနဲ့ခொနည်းတိတိပြောင်းရအဲ့တော့သူတိုက်နန်းနေရလာလျှောက်တယ်ဒီဘက်လိုပြောင်းရပါတော့မယ်ဖေဟာဆိုလာလျှောက်တယ်အရှင်မင်းအတွက်ဒီဘက်လိုစောင့်ပေးရတာပါဆိုလာလျှောက်ဟာဘယ်သွားကြမှာလဲမလို့နော်စာကုန်းသွားမှာပါဖေဟာနော်စာကုန်းဆိုတော့ဘယ်နာမလဲမသိဘူးအေးအေးအေးအဲ့ဒီမှာလည်းသာသနာပြုဖို့ပေါ်ပါဦးမယ်ဗျာတပည့်တော်နော်စာကုန်းသူကလို့သွားပါလိမ့်မယ်ဆိုလို့ခொနည်းတိတိလှဲတွေနဲ့တိုက်ကြခါလဲချလူသားနေကျွဲသားနေနဲ့ဆူးညံ့နေတာပဲတဲ့အဲ့ဒီသဟိုနှောကုန်းမှာဒီသဲကုန်းကြီးမှာအဲ့ဒီမှာလည်းသူတဲလေးနဲ့ကန္တမဥစ္စာပြုတာပဲတဲဖို့ကလေးနဲ့ဆရာတော်ကြီးက
ဒီတစ်ခက်တည်းနန်းလေးလို့ဥစ္စာလေးနဲ့ပြုဝင်းပြုဝင်းနဲ့အစာဝူးကြီးအကြီးကျယ်ဖြစ်လာတယ်တိပိနေဆိုင်လို့ရတာလေတရပိနေဆိုင်လို့နာတော့အလိုလိုဖြစ်လာတာဒါသာသနာကစောင့်ရှောက်လာလို့ရှိရင်အလိုလိုကိုသူ့အတူဖြစ်လာပါလားအမတန်ယုံကြည်စရာကောင်းတဲ့အချက်တွေပါဘုံဘုံတို့ပရမတ်ပဲဒါတွေမယုံကြည်ဘူးပရမတ်က ဒါနဲ့ဒီပฏิဝေဒညာရောက်လာတော့မှလက်သင်္ခါနာပေါ့မို့ပရိယကပရိပတ်မှာလက်သင်္ခါနာသေးဘူးပရမတ်ကိုကြီးသွားနေတာပရိဝေဒနဲ့ရောက်တော့မှပရိယနဲ့ပရိပတ်ကိုညှိပြီးတော့လောကီနဲ့လောကုတ်ကိုတွဲပြီးတော့ကြည့်တတ်တော့မှဩလောကီကလည်းရှိတယ်ဘယ်လိုရှိတယ်ပရမတ်ကလည်းဘယ်လိုရှိတယ်လွတ်ကြောင်းနေရဘယ်လိုရှိတယ်အကုန်သိလာတော့မှဒါပฏิဝေဒညာခေါ်တယ် ပရိဝေဒညာနဲ့ပိုင်းခြားပြီးတော့သိတော့မှဘုံဘုံလေလောကအကျိုးမိမိအကျိုးလောကအကျိုးအကုန်လုံးဘုံဘုံဆက်ဆက်တက်လာလို့ဒါတော့ဘုံဘုံနိုင်သေးတော့ဘုံဘုံဒီလောကအကျိုးလည်းပြုစုပေးနေတယ်မသိတဲ့လူကတော့အပြစ်ပြောတဲ့လူပြောဘုံဘုံတော့လုတ်ပေးတာပဲကံနေဆယ်ပေးတယ်လုံမကံကြီးတွေတူးပေးတယ်အဲငကမရုပ်တွေလုတ်ပေးတယ်ဒါလောကရလုတ်တွေလုတ်ပေးရသူ့နေရာနဲ့သူတောင်းတော့ဘုံဘုံလည်းလုတ်ပေးရတာပဲဒါ
nong lu nong nari itu apa mon lebih dah bawa. Aku lihat di lu bawa. Tahu lah ada buku dia ada sekarang ini. Kena u sekarang ini belum apa. Oh ngaruh di. Dia ia me buku dia bawa. Sudah ada. Mijinnya lewa buku lu meda. Paulus di lak dana na ne bong chau se sang na bi do ma di do ma yong di ji le bi le patthama adaitan sakan da aku yogi di be emadda mon mya ba de ai lo di poggu ri ha di ma pya de poggu ri ya le ni myo ne chao pya twa da lu myo song ba lo thu ja de le so do lakkhana sakan ya lo kho lai da di ma di ni di ye di chain di kha ma di do ma yong phwa ma ma pa mae poggu ri ya Kama, Machina, Bule, Bar, or other, the Mamaya, will tell you. I did, you are two jarred boy. You are two, Dima, Lema, to be that. Oh, Dibuma, Wimbo, Adega, Boa, Boa, Dinia, Diluyago, Samuera, Nidia, Niaga, Udana, Jone, Tadana, Nijima, Lavido, Luviare, Diniama, Diluciare, Machina, Nima, La Piedware, Pesaria, Tadamin, Yonia, Diari, Moba. Mimiru lecian ada, zaman yang mana lecian ada mau bahu. Atika petanse dijau, guru lapje jare lu, jom jom jiji ne, mimiru kuni esaka atau utara lego, mami mabia wene, selebiro atau jawa, ibian jau le, agu apa mulu kuni biara, da sedamnya training sene lupa, cawla dulu sene, cawla sene bilu, cuitu niama duit ne re re, dulu sedari. Aima, then Amazo, they be money. Chola le de be your chola le de your to dashia, she had loaded, she ran in danger of her. She ran by data. The other thing, honey, you be really. We bomb when need, dear bomb, you need a bolo, that bomb that needed them be lobby. A DJ Lina, a Bogurizaro, a being she ran low life. A bullet, Yogi. Consider Yavi, Kunene, and Napia Javi Savido, Taisidi Winome, Yazi Bona Senior Taidome, Na Dan La Taidome, Na Dan Na La Taidome, and Nang Nakong La Taidome, Aiboma Kusigilidi, Gubjida, and Lobby of Paula in a Gushomi, Toda Piedome, Gushomi, Aiboma Adamo Lada Yale and Gushomi, Chitida, the Guma. Arali itu pilihannya kami, anisannya kami, hari baru mata dini, adi kau biro kami soalnya nak guci mati ro, asingji, adanji, anan, aciza mati ro bang. No biar, tiang kuma allah doa pilih lagi orangnya, eh, orang berada, doa pilih de, loba pilih de, asalnya loba pilih de, doa pilih de, cuti maju be, arali mati orang lo, tadi ni pemenuh di mau kananya yang gubya biro. Abian beri dia, na bian sa, tuaja ramah. Tapi buat tuaja ramah, we, loba tapi buat doa mawari ne, jauh ni re ni ama, si nanti jaramah, ayu ro, jauh ini ya, tadi caja ro, di macam mana bukua ro, awam ya ma we, boleh si dia ku sudah me, eh, kalau be susu no, dah bine, ma bohong me.
ဒီစိတ်တွေကမပေတတ်အောင်ပေါ်မှာပဲခုကတော့အထင်ကြီးလို့တော့မရဘူးမာဒီလူချင်းရတာပဲငါစိတ်တွေမပေါ်ဘူးမထင်နဲ့အဲတမာရီဆိုမပေါ်ဘူးဗျာတမာရီကနေရမပေါ်ဘူးဒါတမာရီတကယ်ခိုင်လုံတော့တဲ့ပုဂ္ဂိုလ်တမာရီပေါ်မှာဥဒေတဲ့ပုဂ္ဂိုလ်တယောက်ကမဲ့လို့ပဲလောဘလည်းမရှိဒေါသလည်းမရှိသူကသူဒီနေတာပဲတမာရီနဲ့မဲ့ရောက်ဆောင်တတ်တယ်တမာရီက အဲ့ဒီတမာရီကိုဖြတ်ချလိုက်မှဒီတော့မှတခါလေတတိနေတခါလေတတိနဲ့ဦးလိုက်တော့မှညာနေထွက်လာတော့မှစိတ်တွေထွက်ပါလိမ့်မယ်ပလူပြောင်ထွက်လာအဲ့ဒါတရားပဲဒေါသစိတ်တွေဖြစ်လာတဲ့လောဘစိတ်တွေယာကစိတ်တွေညစ်စရိယစိတ်တွေဟာခန္ဓာရဲ့ဘောထွက်လာမှာပဲအဲ့ဒါသစ္စာပဲသစ္စာဆိုတာအဲ့ဒါအမှန်ရှိတာဒီရုပ်ထဲမှာအမှန်ရှိတာဒီအကုန်လုံးပေါ်လာတာအဲ့ဒါသစ္စာခေါ်တယ်မခံခြင်းတဲ့စိတ်တ
Alagane, dear woman, I'll do this, they did the one do this, they did, Jaga, say, did Twella. Eradia, ha, Nadilo, the Arigina, than a disabled Pablo Pierre Ale, Machichin, who a mamma of Adesa, a man she did the Ari. I, you know, accounting with a Dina Aria, a good day, I should have disabled Bola. Bola or any city who go up, Madealo, the Arrow, disabled Shing, a disabled who, Tikam, a Conlo, a Mapion, a Josa, Mabalo. Madidia out of the city village. Disay you are a machu, Adiabia out of Drave, Madisi di Bona, Disay di Disay Bore, say go, a shoe aroma, Masuro, who are a shoe and bola. Masu when they are out of the city choke the ball, who are tenyara, Lureno. Did they out of the Loba Dola Moa city choke the Lutenyara, Machoba, Bola, Bola, Miena, Adi Miena, Amani Bobola, Ada, this are Lucore. Dota City, Macanian City, Wunadella, Luchin City, Pugin, Adam, a money twelve out of it, did the city. That this Alu, Dakoya, this Amyong Jizer, a money cana, Pibola, Yaga City, Pilida City, a contramabe, Sasson Tolalin. I am a Kose good Chile de Gajara, Kose Pisin, Lumina Dova de Ezra, Kofana Cheda, Lubiobia Lumia, Kovedi. Ayrama Aria Rumi Mata, Aria Desa, Aria Rima Dia de Desa Genero, Ara Riva Jonesumia. Pialua Biosia, you imagine La Hubea, Geno, De Alugina, Diluedio, Amano Cosi de Gubeta Niara Dima, Tainania, Pore City, Mine Asimo Mababo Yami, Loba City, Yaga City, I say Gosi Gligumi and Cosi Babu Junia, Adaluri Doyama Yogiro, Ayro Disidi, Pola Lime. Bola Roma, not the diary out of the city of Blue Boalelu, Matene at a diary bora. This other, a manjida, go canaria, a manjida di bola, shudo, at a diaga. Luria Luene, ah, Loba Jim, Mapion, Mapioni, Dora Jim, Mapion, Taha, Shang, Dainid, Mayabo. This one did a bora rasu. Dora Jim, Dora Segura, the dita. Nobody to Chogara, Loba Bia Loba Sigli with the Dita, Kanarema Bobo Lalima Sigli. I didn't say Glido should Abiyama Mo Adrema Pieta. Do you Adrema Jilu Abiyama Dota Pieta? Uma, oh, you so eh? Nama Jara, oh, you Jare, Jara Manoa Nibla, oh, you should Dabido, Bomea Nibla, Woody Bayana, oh, you should one Nalungan later. Jesara was a Nabagun. Nalungan Mido Dua, Bomea Mido, you Vido. Polite, Chepiadwa, Emadamiane, or use the Chepida, Pomono la Lura, Huma, Utidia, the Queen's Rusi Chavara, Era Lidu, Amir, Carlo, Layara, Pomono, Niane, Niane Gima, Siena, di Diaria. Aido, do you say the singly people, Malu? Nilade Boma, Mima Velum, Nilade, Jogabulum, Nilade Siglia, Lue the Lulune, Adi, Nilade, a same one, Mingality of Chibu, Jogality of Dibu, Yu, the Mine, Nazi, a Sene, Bomenea, Toto Alulu Lade, Ru, Adi, a Lulu Chak Lady, Kukanama Godila, Toda Pedesi, Loba Pedesi, Adi Sadigo, Shujava, Luda, Bola Lime. Ha, di dia atuma belu dia ile di dia atuma di sik di boli jin di lu matin ne da tesa amani bo ma da ariya tesa re no ariya ma mya de tesa ari sik di ko sik da ko ta ja ma ko mi ya atwe ma law na o ari daw ma ti ja ba le da ta shu ja le a tin ji de bo mon da won lin sakan ni ho da ba lu de sakan ni so bo mon ho de
လူတွေအာနာပါနဇာနဲ့ပြေးလို့သမာဓိတွေကောင်းဘူးလားစိတ်တွေတည်ပြီးတော့အထင်ကြီးစရာပေါ့စိတ်တွေတည်တယ်ဝေဒနာလေးလွတ်တယ်ချုပ်နေတယ်အမှမတော့သမာဓိတွေနဲ့ချုပ်တာအဲသူတို့အထင်ကြီးမှဆိုလို့ဘုံမဥပမာပေးတယ်ကလဲပုံလေးတစ်ပုံလုံးကလာကြီးဟာကျင့်လိုက်တာမှပြောနေမထာတန်းကျင့်တာဒီလိုတော့ဒီနေ့သီလရှင်လေးဘုံမကနေဟိုကနေလှန့်ကြည့်တယ်12နှစ်ကျော်တဲ့အထိမနက်9နှစ်ကျော်တဲ့အထိ12နှစ်ကျော်တဲ့အထိတွေ့တာပဲဘုံမဟိုကဟိုလင်းနဲ့ကြည့်နေတာဒီဘေးကနေကြည့်နေအဲ့ဒီတော့ဒီအကြောင်းကတော့ခု12နှစ်ကျော်အထိသူကျင့်သွားတယ်12နှစ်ကျော်တောင်ကျော်သေးတယ်ဘုံမကဆွန်းစားသွားတော့ဘာမသိတော့ဘူး12နှစ်ကျော်အထိဘုံမထိုင်ကြည့်နေနောက်ဆရာလေးတစ်ပါးကိုလှုပ်လိုက်တယ်သွားပြီးတော့အဲ့ဒါနည်းနည်းလက္ခဏာကိုကြည့်ပြီးကြည့်ပြီးတော့အဲမှားနေနည်းနည်းလေးပြင်ပေးလိုက်စို့လောလောလွတ်လိုက်သေးတယ်ဆရာလေးလာပြင်ပေးတယ်12နှစ်နေပါလောက်အဲ့ဒီတော့ဘုံဘုံကြည့်တယ်ဒါထိုင်ရင်လို့ထိုင်တာလားလက္ခဏာကိုရှုထိုင်တာလားဘုံဘုံလို့ကြည့်တယ်ထိုင်နေနိုင်ကြီးကိုအသာပေးထိုင်တာဆိုတော့ဖြုတ်ခိုင်းမလို့ဘာလို့မှလဲဖိမှုတွေထိုင်နိုင်ကြီးထိုင်နေအောင်ထိုင်နေဘာလို့ပို့လာဘုံဘုံလို့ကျန်တာအတွေ့အိဇဒစိတ်ကလေးကိုသူလွတ်အောင်နေသလားလွတ်နေတာလေးကိုတတိထားသလားသူလွတ်မှုလေးနဲ့ပေါင်းနေသလားဒါကိုဆရာလေးတစ်ပါးကိုသွားကြည့်ခိုင်းလိုက်တယ်။သွားကြည့်စမ်းတက်တက်ချုပ်ပြီးတော့ချုပ်ထိုင်နေနေသလားသူအတိမပါပဲနဲ့ချုပ်ပြီးတော့နေရင်လည်းရတယ်နှစ်နာရီသုံးနာရီလေးနာရီငါးနာရီဘာလဲဆိုချုပ်နေတာကိုဘုံဝင်မှာအတိကပြီးတော့ချုပ်နေရတာဒါဒီဘုံမမလို့ခြင်းဘူးပေါ်တဲ့စိတ်ကလေးကိုစိတ်ကလေးကိုလှစ်ကနေပေါ်လာတဲ့အဲ့ဒါတတိတာယူတယ်အဲ့ဒါလိုခန္ဓာထဲမှာရုပ်ဝါဒငြိမ်းတာအထဲထဲမှာတတိနဲ့ညာနဲ့ဥစည်းပြီးတော့ပေါ်တာကိုစောက်ရှုနေတဲ့ပုံကိုကြတော့ဘုံမတို့အဲ့ဒါကြတော့ချီကျူးတယ်အတွင်းအိဇဒစိတ်ကလေးကိုသူစောက်ရှုတာတော်ခြင်းနဲ့စိတ်ကလေးပေါ်လာတတိတာရှုလိုက်ချုပ်သွားပြန်မတော်ခြင်းများအဲ့ငြိမ်းနေတဲ့အငြိမ်းနဲ့စိတ်ကလေးရှုလိုက်ပြန်တတိတာချုပ်သွားပြန်အဲဘာများရှိသေးတယ်လိုက်ရှာတယ်အဲရှာတဲ့စိတ်ကလေးရှုပြန်အဲဟောအခုမှလွတ်တယ်အခုမှလွတ်တယ်လို့စကားပြောတဲ့စိတ်ကလေးရှုပြန်အထက်ထက်မှာတစ်ခါကတ်လှည့်ရှုသွားတာဒါညာညာကန်းနေအဲ့လိုရှုနေနဲ့အချိန်ကကြာမှမသိကြတာထိုင်နာကြာတာမလို့ခြင်းဘူးလက္ခဏာရှုွက်တွေနဲ့သွားရင်ထိုင်မှလည်းမသိဘူးကြာမှလည်းမသိပါဘူးအဲ့ဒါလိုယူရတာအဲ့ဒီတော့ဟိုလူသေးပိုင်းနေကြတော့အဲ့ဒါလိုမရှုတာဘူးတီအောင်ချုပ်အောင်နေရအဲ့ဒါနဲ့စခန်းပြီးတော့ပြန်တော့ဘုံဘုံကသတိပေးလိုက်ယောက်ျားတို့ဘုံကလည်းဘုံလေးတစ်ခုဖတ်ဘူးတယ်အဲ့ဒီကလာကြီးကထိုင်လိုက်တာမှမနဲ့ကောညာအဲ့တောင်မဲ့ဘူးတင်မြေကိုကြီးနဲ့ထိုင်တာမနဲ့ကောညာရောနေရောထိုင်လိုက်တာလရည်နှစ်တွေမကြလားကြလားမပြောနဲ့တခါလဲအောက်ကလဲမျက်ပင်လေးတွေပေါက်လာတယ်ဒူးကောင်းတွေပေါင်ကြတွေတရားနေမျက်ပင်တွေပေါက်လာတယ်ဘေးတွေကလဲပေါက်လာတယ်သူ့ရဲ့ဆံမင်းင်းနဲ့မုတ်စိတ်မိုးကြီးကလဲရှေးလာလိုက်တဲ့ဥစ္စာကလားယုတ်ကြီးမမြင်ရတော့ဘူးဆံမင်းင်းဖုံးလာတယ်မုတ်စိတ်မိုးတွေပတိုင်းမိုးတွေနဲ့ပုံလိုက်တော့မုတ်စိတ်မိုးကလဲလက်ပေါ်မှာတင်မြေကိုထားတော့လက်ပေါ်မှာတခါလဲခွေခေါက်ကြီးကျနေတယ်အဲ့ဒီအချိန်ကမှမှတ်တရတရားရှုပ်ရှုပ်ထွေးထွေးနဲ့အမိုက်ပုံကြီးဆင်ပြီးတော့သူကလာပြီးတော့အဲမှတ်သိတွေလှုပ်ကြမုတ်စိတ်မွေးကြီးတည်းမှာမုတ်စိတ်မွေးကြီးတည်းမှာလှုပ်တယ်ပတိုင်းမွေးကြီးလည်းလှုပ်တယ်မုတ်စိတ်မွေးတဲ့အများဆုံးလှုပ်ကြတယ်မှတ်တရအဲ့ဒီတော့အကောင်ကြီးပေါက်သွားပြန်သွားနောက်အကောင်ကြီးကမျိုးဆက်တရားနောက်တကားဦးကြဒီလိုနဲ့နှစ်တွေဘလောက်ကြာသွားတယ်လဲကလာကြီးကလည်းအဲ့ဒီတိုင်းထိုင်နေတာပဲသူကအဲ့ဒီတော့နေတဲ့အခါကျတော့တနေတော့အခါကျတော့စာဘုံနဲ့စာမစကားပြောသူကနေပါ냐တော့မကရစကားနားလည်လာတယ်စာလေးတွေရဲ့စကားနားလည်လာတာပေါ့ငြိမ်ပြီးတော့နေတော့စာလေးတွေအော်တာလေးကိုသူကနှစ်တည်းလတည်းကြားပြီးဟိုဒီဖလှုပ်မလှုပ်ပဲနဲ့နေတော့စာလေးတွေစကားပြောတာငှက်ကလေးတွေအော်တာပြူတာလေးကသူ့မှာအဓိပ္ပာယ်တွေသိသွားရသိသွားတဲ့အခါကျတော့တနေ့တော့အခါကျတော့ညနေဆောင်မိုးလဲချုပ်ကွန်းတော့ဖုဖုဆိုပြီးတော့စာမလေးတစ်ကောင်ဝင်လာအော်ဒါတည်းတော့ဝင်လာသူဘာလို့လဲမုတ်စိမ်မွေးကခုံဆော့ခုံဆော့လုံနေတာပေါ့သူစာတိုက်ထဲမှာမုတ်စိမ်မွေးအတိုက်ကြီးတဲ့စာတိုက်လို့ခုံဆော့ခုံဆော့လုံပြီးတော့နေတယ်ဘာဖြစ်လာလဲနှစ်ကောင်လာနေကြဟာအခုတကောင်နဲ့လာပါလားကလာကြီးကတရားကျင့်တဲ့ကလေးကစစ်နေတာဒီစာကလေးကိုအဲ့ဒီတော့တကောင်နဲ့လာမိုးကချုပ်ခွန်းနေကြဒီလိုကဘာဖြစ်လို့မလားဒီစာဘူဘာဖြစ်လို့မလာလာလဲနောက်အမြောင်နေတဲ့သူပြောနေသလားမသိဒေါသတွေထွက်နေတယ်တဲ့ဒီစာမအထက်ကမဟုတ်ဘူးဒီစာတိုက်ထဲမှာဒေါသတွေကဟုတ်ဖုံဒီဖုံနဲ့ညမအိတ်နိုင်ဘူးတဲ့သူ့မှာပူပင်သောကရောက်မှာသူ့ယောက်ျားစိတ်နဲ့သူ့လောကတွေရောက်လို့မအိတ်နိုင်ဘူးတဲ့ကလည်းခုနခုံးလိုက်ဒီနာခုံးလိုက်သူလှုပ်နေတာပဲတဲ့ဒါမှတခါအမှုတွေဆွဲနှုတ်ပြမယ်ပေါ့ဒေါသတွေဖြစ်ကလာကြီးလည်းနားထောင်နေတာပဲ။ဩော်ဒီစာမ
ကျေးဇူးတူပြဖေမုန်းနဲ့အတွက်သူပို့ဆွေးတော့ကလည်းစာဘူးကဝင်လာ။အမုတ်စိတ်မျိုးနဲ့ဝင်လာလား။ဝင်လာလာစာမတော့ကလည်းကောင်းမတော်ပဲသွားတာလေ။အဲ့ဒီတော့စာဘူးကငါကွာ။ခုမှသိပြီမှမိုးရေရောတော့ငါအိတ်နေရတာမယုံဘူးတဲ့တော့။သူကျုပ်စာမတော့ပြန်နေနေသူစာဘူးကပို့ပြန်နေနေဥစ္စာကြောက်မပြန်မနဲ့တအမြောင်နောက်စာမနဲ့တော့ပေါင်းသိနေရ။အားမဟုတ်ပါဘူးတဲ့။မပေါင်းပါဘူး။ပြောသားပဲတဲ့တောင်းမိ
ဆိုရင်ဒီညာစောင့်ပြီးတော့ပြန်ရတာတဲ့အဲမိုးလဲရွာရောမင်းကအတင်းပြန်သွားတော့ငါနောက်ကလိုက်တဲ့လူကမမိဘူးတဲ့မမိတော့မင်းကရောက်သွားတော့ငါအတောင်နေဆိုတော့တိပင်မှာငါတညာလုံးမိုးရီဆိုဆိုနဲ့ငါနေခဲ့ရပါတယ်ဇာမရဲတောင်းမှာမရဘူးကွာလေဒေါသတွေပြန်စာဘူးစာမဟုတ်တော့ဒါနောက်ရောနောက်စာမနဲ့နေရကျုံမယုံနိုင်ဘူးတဲ့ဒီလိုဆိုရင် ငါယုံကြည်လောက်တဲ့သစ္စာဆုံးမှယုံမလားအိုးယုံကြည်လောက်တဲ့သစ္စာဆုံးမှယုံမလားတောင်းတန်ရုံနဲ့ကြုံမယုံနိုင်ဘူးသစ္စာဟာမင်းယုံကြည်လောက်တဲ့သစ္စာဆုံးအဲ့ဒါကလာကြီးရဲ့စဉ်းစားနေအမွေသူတို့ကလေသစ္စာလေးပါလေးနဲ့ပြုတ်လို့ပဲဗောလေသူများယုံကြည်လောက်တဲ့စာမှယုံကြည်လောက်တဲ့သစ္စာသူဘာမှပြုတ်မလဲဆိုကလာကြီးအသာလေးနားထောင်တယ်ကျွန်ုပ်ဒီတဲ့ဣစာမမလို့ရေတပြင်းဘေစာမမ ကျုပ်စိတ်နဲ့မပြင်းမမဲ့ခင်မိခဲ့ပါဘူးတဲ့ညလည်းပဲဒီတိပင်းစာမနဲ့မပေါင်းသိမ့်ခဲ့ပါဘူးဒီတိပင်းကွာကြမှာမိုးရီတွေများတော့လေတွေမိုးတွေကြိုက်လို့တိုက်လို့တိပင်းကွာကြမှာကပ်ပြီးတော့နေခဲ့ရပါတယ်တဲ့ဤကဲ့သို့မှန်ကန်မမှန်ဤတွေပြောတာတွေမမှန်ခဲ့လို့ရှိရင်တဲ့အခုထိုင်းနေတဲ့ကလာကြီးမုတ်စိတ်တဲမှာနေတဲ့ဒီကလာကြီးလို့ဝိမခံမရစေနဲ့လို့သူကဒိဋ္ဌာန်ပြုရတယ်သစ္စာ
ya tu ti la ro le na pe thwet la bi do sa le mou sai mu nyet da da te yo da da naw tu na ti la ro di la mou sai mu re ja de myet pin ni nout de tu ko tu ti la ro nyet tat de kala yi daw nyet tat de so de upama le ya ba law be tia chin chin ko na ti lan do da so de thwet tat chang ho ho pya da ba ai daw mi mi lu lu le do da phin yin ti khan ya ba do da phin do da ko tati tha shaung wa da mho bu Dota who shall no mea who, Pilla de Dota who take that, Tip Pilla de Piso one, Dota Pien, Chita Dota who da Duca, the Dita, Dima wouldn't attend, dead Sigu Dicana, dead Surabo, the Piso one she needed. The Bamaluvera, dead Surabo, poor board out, dead Sura, Smashaune, Shang Mea who, Shangli Lueliwe. I did it, I should go in, I was a choke of Lora Lady, good divale me, I don't, Chana Rariyame, Dogabri Duari, Name, Saramami, Name, now Ujina, Jinijin, Lume, Ta. Who Yogi de la Jare, Mila, Dilujina, Babu, Abe, Chokjara, you, Abe Majoga Lubanoba. Eh? Abe Majoga Ludiaoba, Abe Chokta, you were. Call me. Yogi de abe jawang phomu me ba au me aku yogi de akon lo twi akon lo shi ran da ga yi le chaw da be no eh chaw ja da eh a da yan chaw ni da da ga yi lo wa chaw sia ma lu bu di yogi ji de ka na lo wa te abe twa ma mu be chaw pe khong twa me yog ha di yog ga le ba lu lo abe ja di yogi ya abe ma ja bu be twa ma le Hey, di yogi o ngah lu yu sa di yogi a ngah yogi a be jam o ngah yogi a chop bi kong long ma ba la lu gu di jam a bo. Lu da ma la, ma li ngah be jam a jam. Tu a jam se a ma lu wu, tu ma ho wu ya. Peru le su ra tu a li yu we si di si di si de. Aku yogi di aku long a jau la ba tu yau ma do la ma pi ba. Pi da la ya. A jau na ma dai sa ina dai sa ina dai su tu a la da tu a. Mi jin ne mi ga lu we no. นกว่าไม่ใช่หูใต้ไส้มาปอได้กองดีกองอ่ะไอ้ใต้ไส้มาปอดาหูตติปุญเนี่ยตติทาโลภะเลยหรือว่าโธตะเลยหรือโมหะเลยหรือว่าไอ้โลภะโธตะโมหะสิทธิ์ดิก็อเปจะชี้ชี้บอกดีกองอเปไม่จะดีสิทธิ์ก็เลยอเปฉะดาหมอหูไอ้สิทธิ์โกมีนี่แหละดิฐิตนะอุปาทานสุดะเตยหาดิก็อเปโหปู่ดา
tua. Aku buat dia kau na. Di naga mati jomah pemula di luar. Oh dia aku dia tuan. Di sekali ya, kui soal bijak, kui buat yau de. Jauh soal ini, jauh buat yau de. Nua soal ini, nua buat yau de. Dia uji tangan de. Wenkus di luar, pemula di luar dia de. Aku aku orang di luar dia jawab. Di nanya ya, jauh sah dia. Di uji dia tuan naga nak de buat nyer de. Wenkus di luar, wenkus di luar tu mah pura mesiu. Pilihan di mana sih dia, pilihan kanza di mana. Jauh kau tu, jauh kau pun tu, jauh kau ni nak doa ni lah. Kau banyak terima sih tu. Kau juga tu, kau juga nak pun so doa ni lah. Tapi kau ke susu dia kau sih dia. Tu ni aku ngasuh doa. Aku leh dua dua dia, jauh jauh konsol leh, mewah konsol leh, kui konsol leh, cek konsol, tanah ramah tu leh lah. Di nan di jauh jauh apa buat jauh doa. Di segala lupa doa mohon, kalau leh gua mohon doa. Bawari bawari ku doa. Tapi kau ke susu ni apa mohon tu dia. Ara ho. Oleh macam balai o pemohon hobi bule, hanya cuma, air orang johin orang mengenai siapa dia, ada kaga, ada buah sura, dulu ada labi sura, tak, siapa yang jadi mula pemohon sekarang sama ni jah, dulu ada air malah jadi, air orang pemohon, cukup jadi ni jah, wujud sura, lagi, lagi siapa, cukup orang lagi panah, panah ni apa, panah mana tu perlu sura doa, doa, aku mahu dulu lagi, minggu dah ni lupa, ni apa ni? Akang lemah, bukan cuma wang doa yang, eh wang doa ada lidah itu nak yang fresh itu doa yang, tu aku di ni dulu, eh dia kau ala kurang matu doa mami dia, dia cepat doa berkon semua sura doa asenai lagu dia, hari aku cukup tu lay shalom matu doa wang mati dia, oh dia kau dilusi wala, tapi tu ya di lanjau ni boh, ada dulu, di nanti ada doa yang di jauh dia ibu doa ni, di jauh jauh cakap jare apa jang, di jauh jauh macam ni, di jauh jauh cakap ikan doa, tu ni ada lembu Aduh apa pun, aku pun yang aduh ini. Pemah ada ting, wizi dua lula. Apa lima jalur lepas ya? Widi ni ura berulang sedaya jauh mana ni jira jauh jamah juga. Tapi ya jauh sih angah, di jauh jauh sih amlu wa. Eh jauh amaga, kuna nuah di, sen sura galah di jauh sih lu, ubah ma oh ini oh lu don lede. Na ajarah oh ini ubah jalan. Eri, wujian kore era. Oh iya, sudah dah doa wujud korang. Wujud mimpi ramah dia manusia ni lah. Eh, bungkau itu jalur lalu itu, budi sepi doa. Adi kau apa pun, emana awak siapa kau ni? Siapa siapa dia? Wujud siapa ni? Peringatan wujud siapa ni? Budi wujud siapa? Budi wujud siapa? Budi ada. Paman udah siapa? Kau buat apa? Udah siapa? Oh, di kau tu apa lah? Dua buat apa? Doa jin, doa siapa ni buat? Ayo ramai ramai tu, ngaji dari sampai dah tu dia berapa macam, cakap saya malu. Ramai tu cakap sama di mana kanada masih de, doa, loba, moha, doa di ngaji bungdoar eh, loba di cipta bungdoar eh, moha di dari sampai bungdoar eh, ngalung ni ngaji ni ngajuji lu mama nari si dah adur ke bungdoar eh, ayo ramai ngaji dari sampai dah tu dia, ku luar cakap dia, loba doa moha ramai cakap, pura kal loba doa moha ka. Abe lebih bungkula. Ada dua macam jauh dua, acuh dua jauh dia, acuh um jauh. Acuh um ini siapa? Yang nanti cara ini bermat loba dua dah cipta. Di sini dia go, orang go di loba cipta si, dua dah cipta si, mau cipta si, kau si kalau go di ni, ada si dia usuh ni jangan abe loba le. Ho abe ini dua ni, sudah lalu lah melayu, pasal ni jadi dua sudah berapa melayu, tak. Eh, di sini dalam jauh dua ni. Abel itu ada, abel di sini ayumar. Ku guna nama dia itu lupa. Ku ngaji macam mana? Di loba doa u biandi leda, loba doa u pebi doa dua ayu belai dia kajar. Di sini dia udah doa, ma abel itu belu belu jalan. Tidak doa mana ya? Abel itu ni ya. Abel itu ayu belu doa. Ku ayumar harai. Kalau huma abel itu gua doa ya romlu lu ngaji abel lakau itu lu gua berubah komale. Di doa apa? Loba ka buda, umum ada dia pemong dia ulajar eh yang mana? Ah, huma dia gaji sila, ah dia meja bazinnya meja sudang beramai ya. Dia gaji sila mana? Yang mana boh? Meja sini seni ke? Meja do. Doa dah isi video, ngaji meja bazinnya, tuan malu ni yang mana? Doa dah ini ya, puma be. Loba itu gua alur isi video, tiga boh meja sini rumah ya bu, di alur aku. Tiada pun buma be, kau luri, kau loba di kau doa di ura be,
ဟိုကြောက်စရာမလိုဘူးဘုံဘုံတော့အဲ့ဒါတွေမတော့လက်သင်ခံရတယ်ကိုယ်ပိုင်ဥစ္စာကြီးလိုလှုပ်ပြီးတော့ငရဲလက်ဆံကြောက်နေတာဒါအမှားကြီးမှားနေပါတယ်လူတွေဒါနားမလည်နိုင်ပါဘူးကိုအကြောင်းတတ်မှအကျိုးရလောဘဒေါသမောအကြောင်းနဲ့တတ်လိုက်ငရဲလက်ဆံပြိတ္တာသူတွေအကျိုးတရားတွေရက်သွားအကြောင်းကိုမတတ်ဘဲနဲ့အကျိုးသွားတတ်တော့ပေါ်သွားမှာပဲသန္တရာလဲမှာပဲအဲအဲ့ဒီအရာမိမိတို့မသိကြပါဘူးဒါဘုံဘုံဟုတ်ကဲ့လည်းမဟုတ်တော့ပါဘူးဒါဆုံးမရင်လည်းနောက်ပစီစဉ်လဲရှိတယ်ဒီငရဲတလစ်ဆန်ပြိတ္တာသူတို့ခင်ဗျားတို့တဲပြကြဘုံဘုံတဲကိုခေါ်လို့ရတယ်ဘုံဘုံအဲ့ဒီတော့မှအိုးငရဲဆိုတာတခြားမဟုတ်မိမိပဲပြန်ပြက်တာတလစ်ဆန်လည်းမိမိပဲပြန်ပြက်တယ်ပြိတ္တာလည်းမိမိပဲပြန်ပြက်တယ်ဘုံဘုံတေချာပြမယ်ဆိုတယ်အဲ့ဒါတွေကမိမိမှာဖြစ်နေတာလေအပြင်မှာမဟုတ်ဘူးကိုယ်ကထင်တာဥပမာဒီဘလောက်အလွယ်တယ်ဆိုတော့တခါကြီးလို့ကြည့်ဘုံဘုံဓမ္မလေးမေးရင်ပလင်ပေါ်မှာလို့ပြောမှာပြီပဲအကုန်လုံးလူပေါင်းသုံးမှာမပြောဘူးလားပြောမှာပြောမယ်ပလင်ပေါ်မှာမရှိဘူးဘုံဘုံအဲ့ဒါဘုံဘုံပလင်ပေါ်မှာမရှိဘူးဓမ္မရှိတယ်အခုဘုံဘုံကြည့်နေတဲ့ပတာရဆိုတဲ့အကြည့်ရှိတယ်မျက်စိအကြည့်မရှိဘူးလားရှိပါအဲ့ဒီအကြည့်မှာဟောဒီပုံနဲ့ဒီပုံအရိတ်တွေထင်းနေတာအဲ့ဒါကိုမိမိတို့ဒီအရိတ်ကိုမကြည့်ကိုယ်မျက်စိနဲ့ကိုယ်ခန္ဓာမှာတတိမရှိတော့ညံမရှိတော့ဒီကိုအာယုံလန့်ပြလိုက်တော့ဒီပုံကြီးမပေါ်နေဘူးလားအစစ်လားအတုလားဒီပလင်မောကြီးကဘုံမပလင်မောမှာနေတာအစစ်လားအတုလားဗျာအစစ်ကြီးမဖြစ်နေဘူးလားလူတိုင်းကဟာဆရာတော်တကယ်ပလင်ကြီးနဲ့ဘုံမှာနေတယ်ဆိုတာအဲ့ဒါအတုဗျာအရေးခေါ်တယ်ဘာလို့လဲဆိုတော့ဖုံဖုံမမြင်တာဘယ်သူအကုန်လုံးကြည့်နေကြတော့ဟိုးနောက်ကလည်းကြည့်တယ်မျက်စိပလာရမှာဖုံဖုံဒီပုံနဲ့ဒီပလင်ပုံနဲ့မပေါ်နေဘူးလားဘယ်မှာပေါ်တာလဲမျက်စိမှာပေါ်တာနော်အစစ်လားအရေးလားအရေးအဲ့ဒီအရေးကိုအချီရိတ်ကိုမှီပြီးတော့မနှောကိုပို့လိုက်တယ်သူကဒီမနှောကအပြင်ထွက်သီးလို့မရဘူးလေပစ္စတ္တတော်ဝင်စမ်းဆိုတာဟောဘယ်ဘောက်ကလဲမျက်စိအကြည့်ဘောက်ကဆိုပြီးတော့မနှောကလှမ်းညွတ်တယ်လှမ်းညှောက်လိုက်တဲ့အခါကျတော့ဒီပုံကိုတွေ့တယ်မျက်စိကြီးမှာတွေ့တော့အာပလင်ပေါ်မှာဆရာတော်ထိုင်နေတယ်တဲ့ဟောစိတ်ကသွားသိပြန်ဟောမြင်တာကအကြည့်ရိတ်ရုပ်ရိတ်အဲဒီမှာနာရိတ်ကအပြင်ထွက်သီးတာမဟုတ်ဘူးဒီအကြည့်ရိတ်ကိုပြန်သိပြီးတော့ဆရာတော်ပလင်ပေါ်မှာနေတယ်ဆိုတော့နာရောအစစ်လားရိတ်လားအရိတ်ကိုမှီပြီးတော့မှသိတဲ့အသိဆိုတော့နာရိတ်ပဲအဲ့ဒီအရိတ်ကထွက်ပြီးတော့ဆရာတော်ပလင်ပေါ်မှာလို့သွားယူတာကဟောအယူအဝါဘာလဲအစစ်လားအရေးလားအရေးဘယ်နှပါလဲအရေးသုံးပါးနားမလဲခြေတငယ်ကြားစာတွေ့တယ်ဒီအရေးတွေရှိပြီလားနားမလဲအရေးတွေပဲအတန်ရိတ်တွေနော်အစင်တောင်းအရေးနှမိတ်တွေပဲရှိတယ်လောကကြီးရာလေအစစ်မရှိဘူးကိုကတကယ်အထေသားထင်းနေကြတာအားလုံးကအထေသားဘာမှမရှိဘူးအရေးနှမိတ်တွေအဲ့ဒီအရေးနှမိတ်တွေပဲကိုကတကယ်အကောင့်တဲအသားပဲမရပဲညီပဲကိုကမောင်မဲနှမပဲတကယ်အစိုးရဆိုရင်ကိုကိုယူကိုဒါကြီးကအတုပကြီးအနိစ္စကောင်ဒုက္ခကောင်အနတ္တကောင်အတုပကောင်ကြီးလို့မသိတယ်များတော့ဆွဲကြမှာပဲအဲ့ဒါကြီးကိုမြင်အောင်ကြည့်ကြအနိစ္စနဲ့မြင်အောင်ကြည့်ဒုက္ခနဲ့မြင်အောင်အတုပနဲ့မြင်အောင်ကြည့်အဲ့လိုကြည့်တဲ့အခါကျတော့မှယောဂီတွေလောကကြီးပျောက်သွားလိမ့်မယ်လောကဆိုတာအပြင်းမမဟုတ်ဘူးဒီနေ့တကယ်ကြီးတို့ဒီပြည်မြို့မှာနေတယ်ဆိုပါဆိုဒီနေ့ဝิญဉ်ချုပ်ကြပြည်မြို့မရှိဘူးလားရှိလားဟမ်ရှိတယ်မရှိဘူးလို့ဘာလို့ပြောအောင်လဲရှိဟမ်ရှိနေတယ်ပြောရှိတယ်မရှိဘူးလို့ဘာလို့ပြောအောင်မိမိစိတ်ကလေးရှိလို့ပြင်းမျိုးရှိတယ်လို့ယူနေတာဒီနေ့မိမိစိတ်ကလေးချုပ်သွားကြည့်မရှိတော့လောကကြီးအခုရှိတဲ့အရှိကထင်းနေတာရှိတယ်လို့ယူနေတာဟောငါသေးတော့လေဒါရှိတာပဲလို့ယူနေတာဒီနေ့သေတော့ကြည့်လောကကြီးပျောက်သွားတယ်နောက်တိပြတ်တ ত্ত্ব ဝါတခုနဲ့တလောကလာလိုက်ပေါ်တာတလောကအနန္တရှိတယ်ခင်ဗျားတို့စัจ java လာအနန္တဆိုတော့ယူလိုက်မယ်ဟာအကောင်းဝင်စัจ java လာအနန္တကြီးကခါတမျိုးတကောဖယားမှသိနိုင်တယ်ခင်ဗျားတို့ထင်တာပဲဘုံဘုံလက်ထံအမှမစัจ java လာအနန္တတ ত্ত্ব ဝါအနန္တဆိုတာခွေးသေးချက်ဒီဝတ်တွေသူတ ত্ত্ব ဝါနဲ့သူစัจ java လာနဲ့သူလဲနေတာဒါကြီးတို့အံဩစရာသိကောင်းတာအဲ့တော့စัจ java လာဆိုတော့ခင်ဗျားတို့ယူထားတာကောင်းဝင်ကြီးနဲ့စัจ java လာဟာကိုမလည်းဂျိုရူဂျိုရီကိုမလည်းတတ္တဝရီရှိမှပဲခင်ဗျားတို့ထင်တာမဟုတ်ကိုရဲ့မျက်စိပေါ်ကနေမြင်ပြီးတော့ခွေးမြင်တော့ခွေးစိတ်ဖြစ်တယ်ကြည့်မြင်တော့ကြည့်စိတ်မိမမြင်မိမစိတ်ခွေးတန်းကြခွေးဒီမှာတတ္တဝရီအပြင်းမတီးတာမဟုတ်ကိုခန္ဓာထဲမှာ32ဒီမှာလာတီးနေတာ
Karago. Arago Ludin Nagumalan. I say that dear Miarema Bomi Dinida. Good say to my Loga Yidinida. Sitting and needy logo, Loga Yia, Disaitama, which it did, Disagani, Loga Yilezani, Loga Zulle, say Jamabe. I say Tama, say Lumina Mabe, say Loga in a city like the Udo, who say the Jesse Dinida. Who say Gugu, she Mamaji Jabe, I say Gungalu, Utaro, Paluma Malula Lajan. I would an anti to Hashom Dona, do you hear? Who went in Jana? Who went in Jabla, Naleda, Janeta, Ah, Janeta. Ku banyakan, betul ni di mana juga tu jual mulai ya ram, apa yang orang caca lewuh biar, tak kuat caca nana tu jual le dua olah, tak jemmy mabo, apa lah kongkong cuci kongkong mumi tu olah bala, ayo ngah dua orang alai ya ram, alu dua malay macam tu, tu siang di juga ni ngah cepat sama biasa bro, di dia ujian mau yang mana yang mesti ya, jauh jauh dah, kalau ibu macam, macam tu, tak jauh jauh dah muncul ya. Jole jole de, hole hole de. Pan mau ya mana ya mati ya sura. Di bawah mahu ajuh rejang, dayti jang, tanah jang, ubaran jang, tariya pija. Aye dayti tanah ubaran jauhkan dia uji anisa rong dua anada adu barong guna bahan badeu dia uji. Tua jimiokan ini dua tu beri dah macam cawui kong dua bilok bunga. Tapi mandi dua de dua guma pangau, pangsi ale malurau. Tanah dua yoga relasi de. Di karena madam yoga ni sih deh, dah dah aku wah, adik aku buat kerja dah jauh sura kama be, pemandu le kama be, kami ni segera long ni ama be, di segi sih deh lu le segi long ni, segi macam sih lu tu ada ni nak halai tu, tu ada pesisan lu pesisan, anak dah lu pesisan, ada lu ni ama, lu berdoa mau hari ni lu, yogi ni, eh, tak balik me, ini yang lu sih, tak jalan me. Tadi kami ada di Taja Bal, tapi mungkin nampak orang ini ni kong cuba re.